hair styling လုပ်ရတာနဲ့ပတ်သက်ပြီးတော့မိကိုတို့မှားနေတဲ့အမှားလေးတစ်ခုကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်။အားလုံးမင်္ဂလာပါ။ကျွန်တော်ကတော့ Jeff Lane Barber Shop ကဖြိုးကျော်သူပါ။ကျွန်တော်ရဲ့ Jeff Lane Barber Shop Facebook Page နဲ့ YouTube Channel လေးကိုလည်း Like Subscribe လောက်ရသေးတယ်။မိတ်ဆွေတွေညီကိုတွေအနေနဲ့ Video တစ်တင်တိုင်းကြည့်ရှုလို့ရအောင် Like Subscribe လေးနဲ့အားပေးကူညီသွားဖို့တောင်းဆိုပါရစေ။ကျွန်တော်အခုပြောပြမယ့်သပင်ပုံသွင်းတဲ့နီလေးကတော့ hair style အလုံးနဲ့တင့်တော်တယ်လို့ဆိုလိုခြင်းမဟုတ်ပါဘူးဒီလိုဘေးကွဲ side back ဖြီးတဲ့ပုံစံမျိုးတွေ slip back ဖြီးတာတွေထောင်တဲ့နေရာတွေမှာဆိုရင်ကြတော့ဒီပုံတွေအတိုင်းပြာကက်ကက်ကြီးဖြစ်နေလို့ရှိရင်ကြည့်ရတာမ fine ပေါ့ဗျာအဲ့တော့ကြည့်ရတာဖောင်ဖောင်လေးနဲ့မှ fine မဲ့ကိမျိုးတွေတော့ကိုကျွန်တော်ရည်ရွယ်ပြီးပြောပြပေးမှာဖြစ်ပါတယ်အဲ့လိုဖောင်ဖောင်လေးနဲ့ထားကြဖို့ဆိုရင်အရင်ဆုံးလုပ်ရမှာရှမ်ပူနဲ့ခေါင်းအရင်ဆုံးရှော်ရမယ်။ပြီးရင်ဘာလို့မလဲဆိုရင် hair dryer တစ်ခုလိုမယ်။စူးလုံးဘီတစ်ခုလိုမယ်။အဲ့နှစ်ခုလိုမယ်ပေါ့နော်။ dryer ရဲ့စူးလေးတွေမသုံးဘဲနဲ့ဒီတိုင်းပဲရှိတဲ့ဂျယ်လေးလက်မှာကောက်တော့ပြီးသပင်ကောက်ပုတ်လိုက်ရောမရဘူးလားဆိုတော့ရတယ်နော်။ဒီပုံတွေရလို့ပြက်ကက်ကက်ကြီးနဲ့မဖိုင်ပဲဖြစ်နေလိမ့်မယ်ဗျ။ဒါကြောင့်ကျွန်တော်က dryer စူးလေးတုံမှုကိုအကြံပေးတာဖြစ်ပါတယ်။ hobby ခေါင်းလျှော်ပြီး dryer ရဲ့စူးလေးတွေရပြီးဘလိုပုံသွင်းရမလဲမသိဘူးဆိုရင်တော့ကျွန်တော်ရဲ့ TikTok နဲ့ YouTube Channel မှာ Hair Styling Playlist ဆိုတာရှိတယ်အဲ့ထဲမှာဝင်ရောက်ကြည့်ရှုပေးပါဗျ။အခုလိုပုံသွင်းရတက်ချင်အပြည့် Browser လုံးနေနဲ့ဘာအကျိုးရှိမလဲဆိုတော့ဗျ။ကိုသွားညှက်တဲ့ဆိုင်ရပုံမသွင်းတက်တဲ့ဆိုင်တောင်မဟုတ်ညှက်ရတာအဆင်မပြေဖြစ်ခဲ့အခါမျိုးတွေမှာလမ်းမပြောက်တော့ဘူးဗျ။လမ်းမပြောက်ဘဲနဲ့ကိုလိုချင်တဲ့ပုံလေးကိုအတက်နိုင်ဆုံးလေးအဆင်ပြေအောင်သွင်းယူလို့ရသွားမှာပေါ့နော်။အဲ့လို Dryer စူးလိုက်တဲ့ပုံသွင်းပြီးတဲ့အခါဟိုဖြစ်နိုင်တော့hair spray လေးသုံးပြီးတော့ပုံသွင်းပြအဲ့ဒါဆိုရင်တော့ပို့ပြီးတော့လေရေရှည်ကြကြလေးခံနေပို့တောက်တယ်ဗျဂျယ်ထက်ဆိုင်လေဒါမှမဟုတ်ကွာဂျယ်တွေပါပဲသုံးရကြတယ်ဆိုရင်တော့လေညီကိုတို့သဘောဗျာနော်ကျွန်တော်ကတော့ spray သုံးပြီးတော့ပုံသွင်းပို့ပြီးတော့အားပေးပါတယ်ဗျ Okay ဒီဗီဒီယိုလေးကဒီလောက်ပါပဲညီကိုတို့အနေနဲ့ဒီဗီဒီယိုလေးကနေဘာကြိုးတွေရခဲ့လဲကိုကဘယ်လို hair style မျိုးတွေကိုထားရတာကြိုက်လဲဆိုတာမျိုးတွေကိုအောက်ကကွန်မန့်မှာဝင်ရောက်ရေးပေးသွားလို့ရပါတယ်ကျွန်တော်ရဲ့ Jeff Lane Barber Shop Facebook Page နဲ့ YouTube Channel လေးကိုလည်း Like Subscribe လုပ်ထားပေးဖို့မမေ့ပါနဲ့အဆုံးထိကြည့်ရှုပေးကြတဲ့တယောက်ချင်းဒီတိုင်းအားလုံးကျေးဇူးအများကြီးတင်ပါတယ်ဗျနောက်ဗီဒီယိုတွေမှာပြန်တွေ့မယ်နော်